ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲခရိုင်နောင်ချိုမြို့နယ်ပညာရေးမှုရုံးမှမေလ32ရက်မွန်လွဲ2နေ့ဝင်းကျင်ခန့်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီး6ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗုံပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိသူများပြားပြီး6ဦးကမှဒဏ်ရာပြင်းထန်တယ်လို့သိရပါတယ်ဒီနေ့ကကြောင်းနေလေဖွင့်တော့မှဆိုတော့ပညာရေးဝန်ဏ္ဌာနတွေအစည်းအဝေးလုပ်တာပါဘုံပေါက်ကွဲတဲ့အချိန်ကအစည်းအဝေးပြီးတဲ့အချိန်မှပါကျွန်တော်တို့လည်းအပြင်ကိုရောက်နေပြီးတချို့ကတော့အလုပ်လေးတွေမပြတ်သေးတော့ကြံခဲ့တယ်ထင်ပါတယ် ပောက်ရဲအတန်ကားတော့တော်တော်ကျဲပါလေလို့နောင်ချိုမျိုးနဲ့အတွင်တာဝန်ထမ်းဆောင်နေတဲ့ပညာရေးဝန်ဏ္တူကပြောပါတယ်ဘုံပေါက်ကွဲမှုဖြစ်စဉ်ကြောင့်ဒယယာရှိသူများအားပြားရိတာအသိအဖွဲ့အများရဲ့အရင်များဖြင့်နောင်ချိုဆေးရုံသို့ပို့ဆောင်ပေးခဲ့လို့သိရပါတယ်